ားလုံးပျော်ဖို့ happy ရဲ့မူလအရသာမပြောင်းလဲပဲထုတ်ဖို့ကြိုးစားတင်တယ် happy လို့ဖတ်ရင် happy coffee happy creamy coffee okay all right happy တောင်းရင်လမ်းကြစို့မြန်မာနိုင်ငံပိုင်ဂျိုရုစနစ်တည်ထောင်ရေးအတွက်နီလန်3ခုနဲ့စဉ်းစားလျက်ရှိရာအချို့ကျပူရဲပိုင်ဆိုင်တဲ့စနစ်နဲ့အဓိကထားဆောင်ရွက်ဖို့စီစဉ်နေပြီးနောက်ထပ်လှစ်တင်မဲ့မြန်မာဆက်တူးကိုတော့လာမယ့်2019ခုနှစ်ဇွန်လမှစတင်အသုံးပြုနိုင်တော့မယ်လို့သိရပါဗျ။အောက်တိုဘာလ20ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံပိုင်ဂျိုရုစနစ်တည်ထောင်ရေးဦးဆောင်ကော်မတီတတိယအကြိမ်လုပ်ငန်းညှိနှိုင်းအစည်းအဝေးကိုတက်ရောက်အမှာစကားပြောကြားခဲ့တဲ့ဒုတိယသမ္မတဦးမြင့်စွေကပြောကြားခဲ့တာဖြစ်ပါတယ်။ဒုတိယသမ္မတကပြောကြားခဲ့ရမှာတော့မြန်မာနိုင်ငံအနေနဲ့နိုင်ငံတော်ပိုင်ဂျိုရုစနစ်တည်ထောင်နိုင်ရေးအတွက်အကောင့်ထည့်ဖို့ဆောင်ရွက်ရမှာအခြားနိုင်ငံကပိုင်တဲ့ဂျိုရုထရန်စပွန်ဒါကိုငှားပြီးငွေပေးချေတဲ့စနစ်အချို့ကျပူးတွဲပိုင်ဆိုင်စနစ်အလုံးစုံပိုင်ဆိုင်တဲ့စနစ်စတဲ့နည်းလမ်းတွေကိုစဉ်းစားခဲ့တယ်လို့သိရပါဗျ။အဲဒီနည်းလမ်းတွေအနက်အချို့ကျပူးတွဲပိုင်ဆိုင်တဲ့စနစ်ကိုအဓိကထားဆောင်ရွက်သွားမှာဖြစ်ပြီးလက်ရှိမှာတော့မြန်မာဆက်ဝန်းကိုငှားရမ်းသုံးဆွဲနေတာဖြစ်တယ်လို့ဒုတိယသမ္မတကပြောကြားခဲ့ပါဗျ။ထပ်မံပြီးတော့လည်းမြန်မာဆက်တူးကိုလွှတ်တင်နိုင်ဖို့နဲ့အချို့ကျပူးတွဲပိုင်ဆိုင်နိုင်ရေးလုပ်ငန်းတွေကိုဆက်လက်ဆွေးနွေးနေဆဲဖြစ်ပြီးကုန်ကျစရိတ်မှာအမေရိကန်ဒေါ်လာ 155.8 သန်းရှိကာ10ရစ်ပေးချေရမယ်လို့သိရပါဗျ။ဒါကြောင့်ကုန်ကျစရိတ်တွေကို2018-2019ဘဏ္ဍာနှစ်နဲ့2019-2020ဘဏ္ဍာနှစ်ကာလတွေမှာပေးသွင်းဖို့ညှိနှိုင်းထားခဲ့ပြီး2019ခုနှစ်ဇွန်လမှာစတင်အသုံးပြုနိုင်မှာဖြစ်တယ်လို့သိရပါဗျ။ဒါကြောင့်2019ခုနှစ်ဇွန်လမှာမြန်မာဆက်တူးကိုစတင်သုံးဆွဲနိုင်မှာကဝန်ကြီးဌာနတွေအနေနဲ့ငှားရမ်းသုံးဆွဲနိုင်ရေးအတွက်အခုချိန်ကတည်းကကြိုတင်ပြင်ဆင်ပြီးအသေးစိတ်ညှိနှိုင်းထားကြဖို့နဲ့ဤပညာဆက်ကော်မတီကလည်း migration တွေကိုဘယ်လိုဆောင်ရွက်ကြမယ်ဆိုတဲ့အပေါ်ဆွေးနွေးညှိနှိုင်းထားဖို့လိုပြီးဝန်ကြီးဌာနတွေကမိမိတို့နဲ့ဆက်စပ်တဲ့ company တွေကိုမြန်မာဆက်တူးငှားရမ်းသုံးဆွဲနိုင်ရေးအတွက်စီရင်ဆောင်ရွက်ပေးကြဖို့အတွက်ဒုတိယသမ္မတကအစည်းအဝေးမှာမှာကြားခဲ့ပါတယ်။လွတ်တယ်မဲ့မြန်မာဆက်တူးကနေ transponder C band 6ခုနဲ့Q-band 6ခုကိုရရှိမှာဖြစ်က C-band မှ 432 MHz နဲ့ Q-band 432 MHz စုစုပေါင်း 864 MHz ရရှိမှာဖြစ်လို့အဲဒီ MHz အားလုံးကိုအသုံးပြုနိုင်မှသာအကျိုးရှိနိုင်မယ်လို့သိရပါဗျ။